ဘောဓိဉာဏ်အကောင်းဆုံးသောအတောက်အပံ့ဖြစ်ပါစေသာရှင်မြတ်ဗျာဒီကောင်းမှုကုသိုလ်တို့ကိုယခုဘဝရှိရှိဘဝတော်ဆက်ကြသောမိဘဘုရားဆရာသမားဆွေမျိုးညာတကာမိတ်ဆွေတကာအပေါင်းတော်လည်းကောင်းအမြတ်ဝေပါ၏ကိုယ်ဆောင်တဲ့အိမ်ဆောင်တဲ့ကျောင်းဆောင်တဲ့အစရှိသောလက်မြတ်တဲ့ကောဒီရာဇဂိုကြီးကိစ္စကိုတောင်းပိုက်ဆောက်ရှောက်နေနိုင်သောနတ်ဒီဝါများ